မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel မှာအသုံးဝင်တဲ့ function 5ခုကိုပြောပြမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး function တစ်ခုကတော့ sum ပေါ့နော်အဲ့တော့ဒီ A17 ဆယ်ခွက်ထဲမှာ A1 ကနေပြီးတော့မှ A10 ထိကိန်းလုံး10လုံးကိုပေါင်းမယ်အဲ့တော့ equal to function ပဲရိုက် formula ပဲရိုက်အရင်ဦးဆုံး equal to ရိုက်ပေးရမယ်ပြီးသွားပြီဆိုလို့ရှိရင်သုံးရမယ့် function က sum ဒီ function ရဲ့ name တွေကိုကိုကအသေးပဲရေးအကြီးပဲရေးလို့ရတယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်တော့ function ရဲ့သင်္ကေတလက်သေးခွင်းပါမယ်ပြီးရင်အခုပေါင်းမဲ့ကိန်းက A1 ကနေပြီးတော့ A10 ထိအဲ့တော့ A1 ပြီးသွားပြီဆိုလို့ရှိရင် colon A10 ပြီးလို့ရှိရင်တော့လက်သေးခွင်းပိတ်မယ်ပြီးလို့ရှိရင်တော့ tab key ဒါမှမဟုတ်လို့ရှိရင် enter key နှိပ်လို့ရတယ်အဲ့တော့ဒီမှာ tab key တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင် A1 ကနေပြီးတော့မှ A10 ထိကိန်း10လုံးပေါင်းလို့ရတဲ့အဖြေက950ပေါ့နော်နောက်ထပ် function တစ်ခုကကြတော့ average equal to average လက်သေးခွင်းဖွင့်မယ်ပြီးသွားပြီဆိုလို့ရှိရင်အခုက B1 ကနေပြီးတော့ B10 ထိကိန်း10လုံးရဲ့ average ကိုရှာမယ်အဲ့တော့ B1 to B10 ပေါ့ပြီးရင်လက်သေးခွင်းပြန်ပိတ်မယ် tab key တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်အဖြေက55ပေါ့နော် average ကဘယ်လိုရှာလဲဆိုလို့ရှိရင်စုစုပေါင်းတည်တဲ့အရေအတွက်နဲ့စားတယ်အဲ့တော့ဒီမှာကိန်း10လုံးပေါင်းလို့ရတဲ့အဖြေက950ကိန်းလုံးအရေအတွက်က10လုံးရှိတာဖြစ်တဲ့အတွက်10နဲ့စားလိုက်တော့အဖြေက55ပေါ့နောက်တစ်ခုကကြတော့ count လက်သေးခွင်းဖွင့်မယ် C1 ကနေပြီးတော့မှ C10 ထိကိန်းဘယ်နှလုံးရှိလဲဆိုတာကိုရေတွက်မယ် C1 to C10 ပြီးတော့ရင်လက်သေးခွင်းပိတ်ပြီးတော့ tab ပေါ့ဒါဆိုလို့ရှိရင် C1 ကနေပြီးတော့မှ C10 ထိကိန်းလုံး10လုံးရှိတာပေါ့နော်နောက်တစ်ခုကကြတော့ max equal to max လက်သေးခွင်းဖွင့်မယ် D1 to D10 max ကကြတော့သူကအကြီးဆုံးကိန်းကိုပြောတာပေါ့နော်အဲ့တော့ဒီကိန်း10လုံးထဲမှာအကြီးဆုံးကိန်းက100ပေါ့နော်နောက်ဆုံးတစ်ခုကကြတော့ min min လက်သေးခွင်းဖွင့်မယ် E1 to E10 ပြီးတော့ရင်လက်သေးခွင်းပြန်ပိတ်မယ် enter ပေါ့နော် min ကကြတော့အငယ်ဆုံးကိန်းကိုပြောတာအဲ့တော့ဒီကိန်းစလုံးထဲမှာအငယ်ဆုံးကိန်းက10ပေါ့အဲ့တော့ဒီ function တွေကိုကိုယ့်ဘာသာကိုရိုက်လဲရတယ်ဒါမှမဟုတ်လို့ရှင် auto ယူသုံးချင်လဲရတယ်ပေါ့နော်အဲ့တော့ပထမဦးဆုံးတော့ A17 ကိုတစ်ချက် click လိုက်မယ်ပြီးလို့ရှိရင် home tab ရဲ့နောက်ဆုံးက editing group ပေါ့နော်အဲ့ထက်ကနေပြီးတော့မှ auto sum ဆိုတာလေးရှိမယ်အဲ့ဒီဘေးနာမြားလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ခုနကသုံးတဲ့ function 5ခုပေါ့နော်အဲ့တော့ပထမဆုံး sum ဆိုတာလေးကို click လိုက်မယ်ဒါဆိုရှင်သူ့ဘာသာသူ auto တည်တယ်သူ့အပေါ်မှာရှိနေတဲ့ကိန်း10လုံးသူက select ပေးပြီးသားပေါ့နော်သူ auto တည်တယ် tab key နှိပ်လိုက်လို့ရှိရင်ဒါပေါင်းသွားပြီပေါ့ဒါဆိုနောက်တစ်ခုက average ပြန်များရှာမယ်နောက်တစ်ခုက count number ရေတွက်မယ်ပြီးရင် max tab key နှိပ်မယ်ပြီးသွားလို့ရှိရင် min ပေါ့နော်ဒါဆိုလို့ရှိရင်တော့ဒါ Excel မှာအသုံးဝင်တဲ့ function 5ခုကိုလေ့လာခဲ့ရတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်